မျက်စိဆိုတဲ့အရာကဘာလဲဟောအရှင်းအာယုံတို့ရဲ့ဝင်ထွက်သွားလာရာတကားပေါင်းလို့ပြောတာတွာရလို့သုံးတာကိုအာယုံတို့ရဲ့ဝင်ထွက်သွားလာရာတကားဖြစ်လို့တွာရလို့ခေါ်တာစက္ခုတွာရသောတာတွာရအနာတွာရစိန်ဝတွာရကာယတွာရသူအကယ်၍အဲ့ဒီဟာတွေသူဆိုင်ရာအလုပ်တွေကိုသူတို့အကြည့်အားကောင်းနေမယ်ဆိုလုံနေကြတယ်မျက်စိကဘာလဲဆိုအရှင်းအာယုံကိုဆွဲယူတယ်လက်ခံတယ်မျက်စိအကြည့်ကဘာလဲဆိုမျက်စိအကြည့်ပေါ်မှာအရှင်းအာယုံတွေကြာရောက်လာတဲ့အခါကျတော့မြင်စိဖြစ်ခွင့်ရတဲ့ရုပ်နဲ့နာဆက်ဆက်သွားပြီဘာနဲ့ပါဆက်ဆက်သွားတယ်မျက်စိအကြည့်ပေါ်မှာအရှင်းအာယုံလေးကြာရောက်လိုက်တယ်မျက်စိအကြည့်အားကောင်းတယ်ဆိုရင်ဘာစိတ်ဖြစ်ခွင့်ရမြင်စိကြည့်ရုပ်နှစ်ခုပေါင်းတော့နာမ်တစ်ခုဖြစ်တယ်ရှင်းတယ်နော်ဒါဆိုရင်မျက်စိဒီဘာအလုပ်လုပ်သလဲဆိုရင်မြင်တဲ့အလုပ်ကိုလုပ်တယ်ဘာမြင်တာလဲအရှင်းအာယုံကိုမြင်ချင်းအလုပ်လုပ်တယ်နောက်တစ်ခုကဘာကိုထုတ်လုပ်ပေးသလဲဆိုမြင်ပြီးစိတ်ထုတ်လုပ်ပေးတယ်ဘာစိတ်ကိုထုတ်လုပ်ပေးတယ်ဟာတဆိုလို့ရှိရင်အရှင်းအာယုံကိုလက်ခံထားတယ်မြင်ပြီးစိတ်ကိုထုတ်လုပ်ပေးတယ်ပေါ့ဒါကမျက်စိရဲ့အလုပ်နောက်တစ်ခုကဘာလဲဆိုနာအလုပ်ဘာလုပ်ပါလဲနာအလောက်ကနာအကြည်ကဘာအလောက်လောက်ပေးတတ်တာလဲဆိုအတန်အာယုံကိုလက်ခံထားတယ်ဇာတိစိတ်ကိုဖြစ်ပေါ်စေတယ်အတန်အာယုံကိုဇာတိစိတ်ကိုဖတ်သူအလောက်နှလုံးလောက်တယ်ပေါ့ဒါပေမဲ့အဲ့ဒီနာတိမျက်စိလိုမြင်ချင်းအလောက်ကိုလုံနိုင်တယ်စွမ်းအားရှိရလားဒါဆိုမျက်စိကမျက်စိအလောက်ပဲပေါ့နာဟာနာအလောက်ပဲပေါ့အဲ့ကဲနှာခေါင်းဆိုတဲ့စိန်ဝါပတ္တလေးပေါ့နှာခေါင်းကြည့်အဲ့ဒီနှာခေါင်းကြည့်ကဘာလို့လှုပ်တတ်တယ်လဲဆိုအနံ့ကိုခံယူတတ်ခြင်းအလောက်လှုပ်တတ်တယ်နောက်ပြီးတော့မှနာနဲ့စိတ်ကိုမွေးထောက်ပေးတတ်တယ်သူအလောက်ဒါပေမဲ့မျက်စိလို့မြင်တတ်ရလားနားလို့ကြားတတ်ရလားသူအလောက်ကဘာလဲနာချင်းအနံ့ကိုခံယူခြင်းအလောက်နာတိစိတ်ကိုဖြစ်ပေါ်စေခြင်းအလောက်သူ့အလောက်သူလုံနေကြတာပဲတို့တူရအကားမလို့ငါဟာသူ့ဟာထင်နေတာငါအစားဆိုဟေးမျက်စိရဲ့နံလိုက်စမ်းဒီလိုရမှာပေါ့မျက်စိနံလိုက်စမ်းဟာမျက်စိနဲ့နမ်းကြည့်စမ်းအရာဝတ္ထုတစ်ခုမျက်စိနဲ့နမ်းကြည့်လို့ရမှာလားဟာအရာဝတ္ထုတစ်ခုကိုအနားနဲ့နမ်းကြည့်လို့ရမှာလားအနံ့ခံတယ်ဆိုတာနားအလောက်မဟုတ်ဘူးမျက်စိအလောက်မဟုတ်ဘူးမျက်စိနဲ့နားတွေမြင်ချင်းကြားချင်းအလောက်ပဲလောက်တာနာနဲ့အလောက်ဆိုတာဘယ်သူပဲလောက်တာလဲအနံ့ခံချင်းအလောက်ကနာနဲ့နာခေါင်းပဲလောက်တယ်နောက်ရှာကိုကြည့်ရှာဆိုတာအယတာကိုခံယူခြင်းအလောက်စာတိစိတ်ကိုထုတ်လုပ်ပေးခြင်းအလောက်နှလုံးလောက်တာနော်အယတာဆိုတာတခြားလားယုတ်လားရှာအကြည့်ဆိုတာတခြားလားယုတ်လားအဲ့ဒီယုတ်နှစ်ခုတိုက်တော့ဘာစိတ်ဖြစ်စားစိတ်ဖြစ်တယ်ရှာအကြည့်မှမရှိရင်စားစိတ်ဖြစ်เสียအကြောင်းဒါဆိုအကြောင်းတစ်ခုပေါင်းမှအကျိုးတစ်ခုဖြစ်တယ်ပေါ့မရှင်းဘူးလားရှင်းတယ်လားဟဲ့ပထဝီတေဇောဝါယောတွေအညီညီပြပြဖြစ်နေဒီအကြည်ဓာတ်တွေအားကောင်းအဲ့ဒါကြောင့်မလို့ကြည့်တခါတည်းညပစပြက်တယ်စားလို့မကောင်းဘူးရှူလားဘာလို့ပစပြက်တာလဲလို့မေးပထဝီအာဘောတွေကလွန်းနေတာတေဇောနဲ့ဝါယောတွေကနဲနေတာပုံလွတ်ထားတဲ့အရာကိုတေဇောနဲ့ဝါယောကအစွမ်းကုန်မဖြတ်ချနိုင်ဘူးဒါကြောင့်မလို့အကြည်ဓာတ်တွေပြက်နေတာအကြည်ဓာတ်အားကောင်းဆိုတာတေဇောအားကောင်းမှအကြည်ဓာတ်အားကောင်းတာရှင်းရလားအဲ့ကျန်စားမကောင်းပဲတောက်လို့မကောင်းအရာသားမရှိဒီဘုန်းကြီးဆိုမနေ့ကကတ်တာအောင်စားအတွင်းနဲ့ဒါပထဝီနဲ့အာဘောနဲ့များနေတာပဲများသလားမမေးနဲ့အာဘောကတနေ့ထဲ6ခါသွားမလိုက်အာဘောကများလုံးလို့6ခါသွားမလိုက်6ခါသွားမလိုက်တော့အဲ့ဒီမှာဘာဖြစ်လဲဆိုလိုအပ်တဲ့ဟာဥပမာအရှင်မပြေတော့ပေါ့နော်အဲ့လိုမျိုးလိုအပ်ချက်နဲ့ထဲထားတာနဲ့ထွက်သွားတာနဲ့မကိုက်ဘူးပေါ့
မကြိုက်ရင်ဘာဖြစ်လာလဲချမ်းမကြီးမကောင်းဒီလိုဖြစ်လာတာပဲကဲကောင်းပါပြီတို့တို့ကောင်းပေါင်းတို့အဲ့ဒီကနေခန္ဓာကိုယ်အကြည့်ကိုယ်အကြည့်ကောင်းရင်အဲ့လိုကောင်းတယ်စရှိတဲ့အပြင်သဘောပေါက်တယ်နော်တခုကြည့်ရင်အလုံးသိကိုယ်အကြည့်ကဘာလဲဆိုအထီးအတွေ့အာယုံကိုဖမ်းယူထားပေးတယ်ထိတိစိတ်ကိုဖြစ်ပေါ်စေတယ်ရှင်းသလားဟဲ့ဒါဆိုရင်သူ့အလုပ်သူလုပ်နေကြတာပဲကိုနဲ့ဘာမှမဆိုင်ဘူးမျက်စိသည်မြင်ချင်းအလုပ်လုပ်တယ်နားသည်ကြားချင်းအလုပ်ဟာနှာခေါင်းသည်နားချင်းလုပ်တယ်ရှားသည်ကိုယ်သည်ထိတွေ့ချင်းလုပ်တယ်အစတရားချင်းပေါ့တိုက်ရိုက်ပေါ့တကယ်လောက်တာတော့စိတ်တွေကလောက်တာပဲပေါ့နော်တိုးတော့စိတ်ကိုဘယ်သူကမွေးထုတ်ပေးသလဲဆိုဒီအခုအကြည်ပါဒနာ၅ခုကနေထုတ်လုပ်ပေးတာပါဒနာ၅ခုကမျက်စိအကြည်ကနေဘာထုတ်လုပ်ပေးတယ်မြင်စိတ်ကိုထုတ်လုပ်နားအကြည်ကနှာခေါင်းအကြည်ကရှားအကြည်ကကိုယ်အကြည်ကဟတ်တရားဝတ္ထုကြတော့မနောဝိညာဉ်အဲ့ဒါကိုထုတ်လုပ်ပေးတာအဓိကတော့မျက်စိနားနှာခေါင်းရှားမှာပေါ်လာတဲ့မြင်စိတ်ကြားစိတ်နားစိတ်စားစိတ်မှန်သမျှဟာအလုံးသည်ဘတုကိုအဓိကပို့ဆောင်ပေးရသလဲဆိုဟတ်တရားဝတ္ထုပါတယ်တော့ဟတ်တရားဝတ္ထုနှလုံးသွေးအကြည်အဲ့ဒီနှလုံးသွေးအကြည်ပေါ်မှာအဓိကမိတွေ့ပြီးဖြစ်နေတာကမနောဝိညာဉ်ဘာဝိညာဉ်မလဲဟဲ့မနောဝိညာဉ်ဆိုတိကမြတ်သဘောလေးကိုပြောတာဟုတ်ပါပါညာညာသိတယ်ဆိုတာကစောဖြစ်သွားပြီအဲ့တော့ယူလေးသိတယ်မနောဝိညာဉ်ကတိကမြတ်အဲ့ဒီအထီကြောင့်အဲ့ဒီကိုဘာတွေကပုတ်လွတ်သွားသလဲဆိုစောနာတုံးကမြင်ချာနာစာထိတွေ့အမြင်ချာနာစာထိတွေ့ကနေပြီးတော့မြင်စိတ်ချာစိတ်နာစိတ်စားစိတ်ထိတွေ့စိတ်အဲ့ဒါတွေဟာအကုန်လုံးမနောဝိညာဉ်ကိုသတင်ပို့ရပါတယ်ဗျာကျုပ်ဒီအာယုန်တွေတလူခံယူလာပါတယ်ခမည်းကိုတင်ပြမယ်တင်ပြတဲ့အခါကျတော့ဒီမနောဝိညာဉ်ထဲရောက်ကြတော့ရိုးရိုးအသိမဟုတ်ဘူးမြင်ကမြတင်သိတော့မဟုတ်ဘာမြင်လိုက်တယ်မနောကသိတာနောက်ပြီးတော့မနောကသိလိုက်တာအဲ့ဒီမြင်တာတော့ရိုးရိုးလေးပဲမြင်စိတ်ပဲဖြစ်လိုက်ရမယ်အခုမြင်စိတ်မဟုတ်ပဲနဲ့မြင်ကမြလေးမဟုတ်ပဲနဲ့ဒါယောက်ျားပဲမိန်းမပဲကလေးပဲလူကြီးပဲလို့သိသွားတာကမနောဝိညာဉ်ကသိတာနောက်ပြီးတော့မှကြားတဲ့အတန်ကြားတဲ့အတန်ဂျာကမြလေးသိရမယ်သို့တော်လည်းဂျာကမြမဟုတ်ဘာအတန်ညာအတန်ဟိုအတန်ဒီအတန်လို့မဖြစ်တော့လားဖြစ်သွားတဲ့ဆိုရင်ဘာအတန်ညာအတန်လို့ဖြစ်သွားတဲ့အနေအထားသည်အဲ့ဒါမနောအတိဖြစ်သွားပြီသဘောပေါက်တယ်နော်နာနေဆိုနှခေါင်းအဲ့ဒီမှာနံတိပဲဖြစ်ရမယ်နံတိတင်မဖြစ်ဘဲနဲ့ဘာနာညာနာလို့သိသွားတာကမနောသိသွားတာဒါဆိုရင်အဲ့ဒီမှာမနောဝိသောတာဝိညာဉ်ကာဏဝိညာဉ်စက္ခုဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်ရဲ့မနောဝိညာဉ်အဲ့လိုဖြစ်သွားတာပေါ့နော်ဒါကြောင့်မလို့ပဋ္ဌာန်းတေသနာတော်မှာလာတယ်လေပဋ္ဌာန်းတို့သူတော်ကောင်းရွတ်ပြီးပြီစက္ခုဝိညာဏဘာတဲ့ရူပယတနာစက္ခုဝိညာဏဓာတုယသောတာယတနာကာဏဝိညာဏဓာတုယရသယတနာစိန်ဝဝိညာဏဓာတုယထားပါတော့ဖုဒ္ဓဘာယတနာကာယဝိညာဏဓာတုယတန်တမယုတ်တကနိစ္စတမနာအာရမဏပိစိဏပိစိယောလို့တစ်ခုစီမလာဘူးလားဒီမနောဝိညာဉ်ကြတော့သက္ခာယတနာသောတာယတနာခန္ဓာယတနာစိန်ဝယတနာကာယယတနာမနယကဏကာယယတနာမနောဝိညာဏဓာတုယတန်တမယုတ်တကနိစ္စတမနာအာရမဏပိစိဏပိစိယောပဋ္ဌာန်းတေသနာတော်နဲ့လာကြိုက်နေတာကြည့်ဘုဒ္ဓခေါ်တဲ့ဒေသနာတော်တွေမဲ့ခင်၈ပါးအတိုင်းချင်းစာတတ်တယ်ဖြစ်စေမတတ်တယ်ဖြစ်စေပဋ္ဌာန်းတွေရောပဋိစ္စသမုပ္ပါဒ်တွေရောအကုန်လုံးပါဝင်သွားတာပဲရှင်းရလားအခုဆိုဘာလို့လဲဆိုအဲ့ဒီမျက်စိနာမြင်သိကြားသိနာသိစားသိထိသိဆိုတဲ့အရာတွေဟာနောက်ဆုံးကြတော့ဘယ်မှာပေါင်းဆုံးတယ်မနောဝိညာဉ်မှာပေါင်းဆုံးဒါဆိုရင်တုတ်တော်ကောင်းတော်အပေါင်းတို့စိတ်တဏှုပဒနာရှုတယ်ဆိုရင်မနောဝိညာဉ်ရှုရမယ်ပေါ့ဘယ်မှာရှုရမလဲမနောဝိညာဉ်ဆိုတာအဲ့ဘာလို့ဆိုတိကံမြဘယ်လိုပါလဲတိကမြကဲအဲ့ဒီမှာရုပ်ကိုရှုတဲ့ပုဂ္ဂိုလ်ဒီပထဝီတေဇောဝါရောအာဘောဓာတ်ကြီးလေးပါးကိုရှုရမယ်ဘာရှုရမလဲစိတ်ကိုရှုတဲ့ပုဂ္ဂိုလ်မနောဝိညာဉ်ကိုအဓိကထားပြီးရှုရမယ်အဲ့ဒါကြောင့်ဟတ္တယဝတ္ထုပေါ်မှာဒီဘုန်းကြီးပြောတဲ့ဟာအခုလှုပ်ရှုခိုင်းတာတခြားမဟုတ်ဘူးဒါနောက်ကျတော့အဲ့ဒီဒလှုပ်ကတတ်တတိကတတ်ပြိန်တူကွဲလာတဲ့အခါကျတော့ဒလှုပ်ကိုရှုတော့တာမဟုတ်ဘူး
တလုံးလုံးကိုအကြောင်းခံပြီးတတိတိကိုဖမ်းယူတာအဲ့ဒီတတိတိကိုရှုနေတာမနှောဝိညာဉ်ကိုရှုတာအဲ့ဒီမနှောဝိညာဉ်ကိုတိကမြအဲ့ဒါတိပြက်ရှုတာပေါ့အာယုန်တွေကရက်ခတ်လိုက်မနှောဝိညာဉ်မှာအချိန်နဲ့တက်သွားလိုက်မှာအဲ့တော့တိပြက်ရှုရတယ်ရဲ့နားထောင်အောင်လို့ဟောတာမဟုတ်ဘူးနားလေအောင်သဘောပေါက်အောင်ရှင်းပြတာအေးအဲ့ဒါကြောင့်အခုပြောတာသဘောပေါက်တယ်နော်ကဲကောင်းပြီအဲ့ဒါဆိုရင်ဒီစိတ်ရုပ်ကိုရှုတဲ့လူဟာဘာတွေရှုကြမလဲဆိုတဲ့အခါပထဝီအာဘောတေဇောဝါယောသူ့အလုံးလုံးနေကြတဲ့ပုံစံကိုသိအောင်အကဲခတ်ရမယ်နော်ဘာပြောက်ဖို့လဲဆိုအတ္တပြောက်ဖို့ဘာပြောက်ဖို့လဲညာအတွက်နေရဖို့ကိလေသာကိုဖယ်ရှင်းနိုင်ဖို့နော်ကဲစိတ်ကိုရှုတဲ့ပုဂ္ဂိုလ်ကြတော့တိတဲ့မနောဝိညာဉ်ကိုရှုရမယ်ဘယ်လိုရှုရမလဲတိပြက်လို့ရှုရမှာပေါ့နော်ရှုဖာများရင်သိလာမှာပေါ့ဖူးချက်ချင်းတော့ဘလို့မှမသိနိုင်ဘူးနော်အဲ့ဒါတော့နားလည်မယ်ရှုဖာများရက်ကနေလာကနေလာပေါင်းများစွာကြားလာတဲ့အခါကျတော့ပိန်နေရှုနိုင်ပါလိမ့်မယ်ကဲအဲ့ဒါကြောင့်တိပြက်ဆိုတဲ့ဟာတခြားလားအဲ့ဒါဟာဖြစ်ချင်းပြက်ချင်းသဘောလိုက်ဖြစ်ချင်းပြက်ချင်းကဘာသစ္စာတိတာကဘာသစ္စာသိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲသစ္စာ၄ချက်တစ်နဲ့တည်းသိမှသာလင်းသန္တရာဘုအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့မဆသောတတိတရားလက်ကင်ထားပြီးတော့ထက်တန်တက်ကြွနုနုကြအာပါတရားထက်တန်တက်ကြွနုနုကြအာပါတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲကျင့်ကြံကြိုးစားပွားများအားထုတ်နေကြပါစေကုန်သတည်း